ရောဒေတာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ YPDF ကရဲဘော်တွေသူတို့စိုက်ပျိုးထားတဲ့နှမ်းဆိုင်ခင်းကိုအခုလပထမပတ်မှာရိတ်သိမ်းနေကြတာပါမကွေးတိုင်းကံကောခရိုင်ကံကောနယ်တောင်ပိုင်းမှာမိုးဥကျဇွန်လအစောပိုင်းမှာဒေတာမျိုးဖြစ်တဲ့နှမ်းညီအမျိုးသားကိုရှစ်ဧကစိုက်ပျိုးထားခဲ့ပြီးအခုလမှာနှမ်းခုတ်တာနှမ်းခါတာတွေကိုရဲဘော်တွေကလုပ်နေကြတာပါနှမ်းဆိုင်ခင်းတွေကတပ်ဖွဲ့စခန်းဝေးတာအခုပိုင်းကျွေးနွားမရှိတာဖြင့်ပုံမှန်လူမျိုးယာရောမှာစိုက်ရတာမျိုးမဟုတ်ပဲအင်တိုင်းတော်မီမှာစိုက်ရတာဖြစ်ပြီးတော့ပြုစုစောက်ရှောက်တာတွေမလုပ်နိုင်တဲ့အတွက်အခုနှစ်မှာအထွန်းနှုံးကြတယ်လို့ by PDF ဥက္ကဋ္ဌကပြောပါတယ်အာကျွန်တော်တို့ကဒီပေါင်းဟိုပေါင်းမနိုင်ဘူးပေါ့ဗျာပေါင်းမရှိနိုင်ဘူးနောက်ပြီးတော့မှတက်စခန်းနဲ့ဝေးတဲ့နေရာဖြစ်တဲ့အခါကျတော့အများရန်ဒီယူမဆိုင်နိုင်တာပေါ့လေဒီယူမဆိုင်နိုင်တာအဲနောက်တစ်ချက်ကကျွန်တော်တို့တပ်ပိုင်းကျွေးနွားတွေမရှိတော့တပ်ပိုင်းကျွေးနွားတွေနဲ့ကျွန်တော်တို့အများရန်ပြုစုတာတို့ကြားလိုက်တာတို့နောက်ပြီးတော့မှဒီကြောင်းပေးတာတို့စသဖြင့်ဒါမျိုးတွေမလုံနိုင်ဘူးပေါ့မလုံနိုင်တဲ့အခါကျတော့အာဟိုထင်တလောက်မထွက်ခဲ့ဘူးပေါ့လေနှမ်းကိုပုံမှန်စိုက်ပျိုးချိန်တွေမှာရာသီဥတုလဲကောင်းပြီးပြုစုစောက်ရှောက်စိုက်ပျိုးရင်တဧကကိုနှမ်း10ဒင်းကနေ15ဒင်းကြားထွက်ရှိတယ်လို့ဆိုပါတယ်အခုနှစ် YPDF ကရဲဘော်တွေစိုက်ခဲ့တဲ့နှမ်းစိုက်ခင်း10ဧကမှာတဧကကိုပြန်မြတဒင်းခွဲဝင်းကျင်သာထွက်ရှိတဲ့အတွက်စုစုပေါင်း10ဒင်းကျော်သာရရှိခဲ့တယ်လို့ပြောပါတယ်အဲ့ဒီစိုက်ခင်းကထွက်လာတဲ့နှမ်းတွေကိုကြိတ်ပြီးတပ်ဖွဲ့ရိခါတစ်ခုဖြစ်တဲ့စားသုံးစီလိုအပ်ချက်ကိုဖြည့်တင်းမှုရည်ရွယ်ထားပေမဲ့စီလိုအပ်ချက်ရှိလာနိုင်တယ်လို့ YPDF ဥက္ကဋ္ဌကစက်ပြောပါတယ်အဓိကတော့ရိခါပေါ့လေရိခါဘာလို့တပ်ဖွဲ့အနေနဲ့ဆိုရင်တလောက်ဒါတပတ်မှဒီဟိုဘယ်ပြေးတယ်ပေါ့လေအာလူဦးရေစိုးစားပေါ်မှာမူတည်ပြီးပြေးတာတလောက်ကိုသူကတပေါင်းကျော်ကုန်တယ်ပေါ့တပေါင်းကျော်ကုန်တော့အဲ့ဒါကိုပြန်ပြီးတော့မှပါသေးနိုင်ဖို့အတွက်ဟိုလောက်ရတာပေါ့လေစိုက်ပြောတာဖြစ်တယ်ဗျ YPDF တပ်ဖွဲ့ဝင်တွေအတွက်တစ်နှစ်စာစားသုံးစီပိတ်တာ400နဲ့အထက်ကုန်ကြပြီးညော်မှန်းထားသလောက်နှမ်းအထွက်နှုံမရရှိတဲ့အတွက်ပြည်သူတွေစီကိုအကူအညီတောင်းရဖို့ရှိနေတယ်လို့ဆိုပါတယ်ကျွန်တော်တို့ဒီကျန်းမာရေးအဖြစ်တစ်နှစ်ကောစီပိတ်တာ400လောက်ပေါ့ပိတ်တာ400လောက်လိုအပ်တယ်ဗျအာဘယ်လိုပြောမလဲပုံ40လောက်ပေါ့လေပုံ5ကလည်းပုံ40လောက်လိုအပ်တယ်အဲအဲလိုအပ်တဲ့ရိတ်ခါတွေအတွက်ကတော့ကျွန်တော်တို့ကြေးရွာတွေကိုဒီအလူခံသွားဖို့ရှိပါတယ်အလူခံတဲ့နေရာမှာလည်းဒီသက်ဆိုင်ရာပါတွေရဲ့ဖွင့်ပြချက်နဲ့တောင်းခံပြီးတော့မှသူတို့နဲ့အတူတူတွဲပြီးတော့မှဒီအလူခံတာမျိုးလှုပ်ဆောင်သွားမှာပါကံကောနဲ့တောင်ပိုင်းအင်းတိုင်းတို့အတွက်စိုက်ပျိုးကြတဲ့တခြားဒေသကနှမ်းဆိုင်တောင်သူတွေမှာလည်းကုန်ကြစိတ်များပြီးနှမ်းအထွက်နှုံနှဲပါနေတာကြောင့်နှမ်းမသိမ့်နိုင်ကြတဲ့တောင်သူတွေရှိနေတယ်လို့သိရပါတယ်ไล่ตรงนี้ก็ทําได้แล้วไล่ไปก็ขึ้นไปแล้วก็ขึ้นได้แล้วเนี่ยเนี่ยคือ